ဂျပန်တွင်ခလေးမွေးဖွာနှုတ်ျော်နေခြင်းကြောင့်လူငယ်ဝင်နှန်းအင်အားရှားပါလာဆိုတဲ့သတင်းကိုအတင်းဆက်ပေးပါမယ်။890ပြည့်နှစ်တွေကစပြီးဂျပန်မှာကလေးယူနှုန်းလျှော့ချလိုက်ခြင်းဟာအခုဆိုရင်လူငယ်ရှင်တွေရဲ့အသွာဝင်နှန်းအင်အားရှားပါလာပြီဖြစ်ပါတယ်။ ဂျပန်ဒီတုကျမကြီးနဲ့လौတာဝင်ကြီးဌာနရဲ့ထုတ်ပြန်ချက်အရ၂၀၂၂ခုနှစ်အတွင်းကလေးမွေးဖွားမှု13%အောက်သာရှိခဲ့ရာနှစ်တရအတွင်းစံချိန်တင်အနေနဲ့ဆုံးဖြတ်ခဲ့ပါရယ်။အိုးဆာကာကုမ္ပဏီတခုမှာအသက်60ကျော်လौတာမားနှစ်ဦးကအလုံယုံမှပစ္စည်းတွေအပေါ်အမှတ်သားများပြုလောက်ရကပို့ဆောင်ဖို့နေရချပေးရပါရယ်။ ရှင်ဒီခင်မှာလူငယ်ဝင်နှန်းရှားပါလာတာကြောင့်အသက်ကြီးသူတွေအလောက်ကိုင်းရဖို့မခက်ခဲကြောင်းဂီဂျီအိုကာတာကဆိုပါတယ်ကမန်ဒီတကူကိုနှစ်ပေါင်း60တိုင်အောင်တီးထောင်းလာခဲ့တဲ့အသက်86နှစ်အရွယ်ဇဲချီမောင်ဆူမိုတို့ကတော့ဝင်နှန်းခေါ်ယူဖို့ခေါင်းခဲနေရပါတယ်ဒီကမန်ဒီမှာအသက်25နှစ်ကနေအသက်89နှစ်အထိဝင်နှန်း89ဦးရှိပါတယ် ဘွေရခားစားလူငယ်တွေခေါ်ခြင်းပင်မဲ့အလွန်ရှားပါပါတယ်။နီလန်မျိုးမျိုးနဲ့အလောက်ခေါ်စားတင်ထားပင်မဲ့ဘုဒ္ဓမလာမရောက်ကြပါဘူးလို့ပြောပြခဲ့ပါတယ်။ဒါကြောင့်အသက်အရွယ်မရွေးအငိမ့်စားယူပြီးသားလူတွေကိုပါခံထားရတယ်လို့ပြောပြခဲ့ပါတယ်။အသက်ကန့်သက်ချက်ကိုဖယ်ရှားလိုက်ရပြီးကမ္ဘာကြီးမှာအသက်အကြီးဆုံး96နှစ်အရွယ်ဝန်နေဟောင်းအလွန်အရေးကြီးတဲ့နေရာမှာရှိနေပါတယ်။ 2023ဇန်နဝါရီလအထိဂျပန်လူဦးရေ124တန်းစီရာအသက်65နှစ်နဲ့အထက်လူဦးရေက26ရာခိုင်နှုန်းရှိပြီးအသက်15နှစ်အောက်ကလေးတွေက30% 6ရာခိုင်နှုန်းသာရှိပါသေးတယ်။ကလေးမွေးဖွားနှုန်းလျှော့နေလာတာကတိုင်းပြည်ရဲ့ချမ်းသာကြွယ်ဝမှုဆုံးယုတ်မှုတို့နဲ့တဆက်ဆိုင်နေကြောင်း ジャパンシバイソヨーラマピチャウルムプロイプロフェッサーヤスヒロユキがデョジャドアバレルディアバレシュンあのー、撤廃しようと思ってます我々一番年上の人は79歳はい働いてますねそれも重要な仕事してますよ 少子化問題というのは日本の国の存亡をかけた政策だと思っていますので、えー、日本の場合はですね